အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတ္တတွေအားလုံးမင်္ဂလာပါ Manchester United အသင်းကအခုတရှိ Transfer Market မှာသူတို့ကစားသမားတွေကိုတောက်လျှောက်ခေါ်ယူလုပ်တဲ့အချိန်မှာအခု Share ပိုင်ရှင်ဖြစ်တဲ့ဒီ Inee Groves နဲ့ Sergeant Radcliffe ကကလပ်သင်းကအမှန်တမ်းပြောရင်ဝန်ထမ်း1000ကျော်လောက်ရှိတာဟိုကစားသမားတွေကိုရှော့ချတာတို့ဝန်ထမ်းစီအသုံးစီရှော့ချတာအသင်းကိုစနစ်တကျသူတို့ကပြင်ဆင်နေပြီအဲပြောချင်တာဗျာ Man United ကအရေးကြီးဟိုတကယ်ကိုထိတ်တန့်ဆီရှိတဲ့အသင်းဖြစ်ပေမဲ့မလိုလားအပ်တဲ့ငွေထွက်နေတဲ့ငွေပေါက်အပေါက်ဒီအားလုံးကိုပိုင်ရှင်သစ်တွေကလိုက်ပိတ်နေတာသူတို့လုံးဝမဲ့လုပ်တယ်ကအများကြီးဗျာအခုကျွန်တော်တို့ကြားသိတဲ့ report ရဆိုရင်ဒါ current တန်လေးချင်းတွင်ကိုသူတို့ပြင်ရမယ်ဒါအသစ်ပြင်ပါဒီ ultra view ကိုအကြီးစားပြင်ဆင်မှုတွေပဲဖြစ်ဖြစ် renovation ပဲဖြစ်ဖြစ်အသစ်ပြန်ဆောက်တာပဲဖြစ်အဲ့လိုလုပ်မယ်ဒါအပြင်ကစားသမားတွေဝယ်တဲ့အပိုင်းမှာရောတော်တော်များများသူတို့လုပ်ဆရာတွေအများကြီးရှိတော့အခုဘာဖြစ်လဲဆိုတော့ club အသင်းတစ်ခုလုံးရဲ့ structure ကြီးတစ်ခုလုံးကိုသူတို့ကစပြီးတော့ CEO အသစ်အားကစား director အသစ် nice director အသစ် recruitment director အသစ်အားလုံးပြောင်းနေတဲ့အချိန်မှာဒါအသင်းရဲ့မလိုလားအပ်တဲ့ position တွေတော်တော်များများမှာငွေသုံးထားတာတွေလည်းအကုန်လျှော့တယ်ကျွန်တော် Old Trafford ကိုခဏခဏရောက်တယ်ဗျာ Manchester United ရဲ့ official store မှာ Chelsea ပဲဖြစ်ဖြစ် Arsenal ပဲဖြစ်ဖြစ်လေမှာသူတို့ official store က United official store ကလည်းကြီးတယ်ဥပမာ Chelsea ဆိုနည်းနည်းလေးကျင်းတယ်ဒါ Mega Store ဆိုပြီးတော့ Stamford Bridge ဝင်ရညာဘက်ချမ်းမှာရှိတယ်အဲ့ Queen ရဲ့ဘောက်မှာသူကနှစ်ထပ်ရှိတယ်ဒါ Arsenal ကတစ်ထပ်ပဲရှိတယ်ဒါပေမဲ့သူကဗျန့်ကျည်တယ် Liverpool ကကြတော့ဟိုဘက်မှာထားထားတယ် Museum နဲ့ဟိုဘက်မှာထားပြီးတော့Man United ကကြတော့ Old Trafford Queen ရဲ့အပေါက်ပါပဲဒါပေမဲ့သူလည်းအကြီးပဲအဲ့မှာသူတို့ဝန်ထမ်းတော်တော်အများတာများတာမှာတော်တော်အများတယ်ဒါပေမဲ့ကျွန်တော်တို့ပြည်သက်တော်တော်များများကဝန်ထမ်းနဲ့ပတ်သက်လို့ပေါ့လေကျွန်တော်ကဝန်ထမ်းကလာတယ်အင်္ဂလန်မှာလည်းဒီလိုအောက်ခြေလုပ်တဲ့အကုန်လုပ်ဖို့ရလူကြတော့ကောင်းကောင်းသိတယ်တကယ်တမ်းကြတော့ဘလို့ club တွေဟာဟိုဝန်ထမ်းတွေတော်တော်များများကိုလာစားတယ်အများကြီးပေးတာမဟုတ်ဘူးနိုင်ငံတကာမှာရှိတဲ့ minimum wages ဆိုတာရှိတယ်အနေဆုံးလောက်ခလာစားပဲပေးကြတာဒါပေမဲ့လေတချို့ကတော့နည်းနည်းလေးစီနီယာအဆင့်နည်းနည်းကျသွားတော့မှဥမာကျွန်တော် Chelsea ပဲဖြစ်ဖြစ် Arsenal ပဲဖြစ်ဖြစ်အဲ့ဝန်ထမ်းတွေကိုချိလိုက်ပတ်စံအများကြီးရနေမှာဥမာ Tamman Retail Store တခုကိုသွားပြီးတော့ show save တယောက်ကဒါရနေတဲ့လစာနဲ့တိတ်မကွာဘူးဒီ club တင်းတွေမှာလုပ်နေတဲ့ဝန်ထမ်းတွေတော်တော်များများကအသင်းကိုချစ်လို့လာလို့ကြတဲ့လူတွေများတယ်လစာအရင်ကြီးများတဲ့လူတွေရှိလို့မများရှိတယ်ဒါပေမဲ့အဲ့ဒါလူတိုင်းကိုထုတ်တာတော့မဟုတ်ပါဘူးလေအော် position light ပေါ့လေထားပါတော့ chef က9ယောက်ရှိရမှာ3ယောက်ပဲထားပြီးတော့9ယောက်နဲ့ Miranda တချို့လေ့ကျင့်ခွဲမှာထားတဲ့ဟိုလုံချိုရေးပဲထားပါတော့လုံချိုရေးမှာ9ယောက် run တဲ့နေရာမှာ3ယောက်ပဲချက်သူတို့ကတော့ဝင်တဲ့ကို666နဲ့ short ချတာပေါ့လေဆိုတော့အခု Sergeant Radcliffe နဲ့ Inee Groves က United ကိုစပြီးထိန်းချုပ်တဲ့အချိန်မှာသူတို့ထုတ်ပြန်ကြေညာခဲ့တာကဘာလဲဆိုတော့ Manchester United အသင်းကအခုလောလောဆယ်မှာဝင်တဲ့250ကို Sergeant Radcliffe က short ချဖို့ဆုံးဖြတ်လိုက်တယ်ကလပ်မှာစုစုပေါင်းဝန်ထမ်းက1000ကျော်ရှိတယ်အဲ့1000ကျော်တဲကနေအတုံးမဝင်ပဲပူရှာပြီးသူတို့ short ချလို့ရမယ်လို့ထင်တဲ့ department တွေအားလုံးကနေ250ကျော် short ချမယ်ဝန်ထမ်းရေ250ကိုသူတို့ short ချဖို့အားလုံးကိုအသိပေးသားပြီးဖြစ်တယ် Man United ကအခုလောလောဆယ်မှာ American နိုင်ငံကိုဒါခီးစဉ်ပြီးခီးထွက်နေတဲ့အချိန်မှာအဲ့ခီးစဉ်မှာလည်းတချို့ဝန်ထမ်းတွေလိုက်သွားတယ်ဒါပေမဲ့ club ကဟိုပါပေါ့လေဒါ Manchester United ကအခုလောလောဆယ်မှာ American ခီးစဉ်ကိုလိုက်သွားတာဒီမှာကစားမရေနီးပြအဖွဲ့ဝင်တဲ့ဝန်ထမ်းပေါင်း125ယောက်လိုက်သွားတယ်။အမေရိကန်ခရီးစဉ်ကိုလိုက်သွားတဲ့သူတွေကတော့သူတို့စိတ်ထဲမှာဒါဟို secure ဖြစ်တယ်ဗျာ။တေးကြတယ်သူတို့အလုပ်ထုတ်ခံရမှာမဟုတ်ဘူး။တေးကြတော့သူဆက်ရှိမှာဖြစ်မယ်။ကျန်တဲ့ဝန်ထမ်း1000ကျော်တဲကနေ total 250ထုတ်ခံရမယ်။အဲ250ထုတ်ခံအခုလောလောဆယ်မှာတော့ဒါအခုဝန်ထမ်းတွေကလစာ short ချရမယ်စင်းထဲမှာဟိုဒီဝန်ထမ်း short ချသွားမယ်စင်းထဲမှာပါမမာကိုစိုးရင်ပူပတ်မှုတွေရှိတယ်လို့ပေါ်တယ်ဒါ United ကစုစုပေါင်းဝန်ထမ်းက1100တောင်မို့1100တောင်ကျော်တာအဲ့နေရာမှာ United ကအခုဘယ်လောက်ဖြစ်နေလဲဆိုတော့သူမှသူ့အသူကိုဒါဝန်ထမ်း short ချတဲ့အချိန်မှာ club ကရှာရှာပပအခုဒီ transfer window မှာအခုအမ်ဒီ Fernandez ပေါ့လေဒါ Fernandez ဆိုတဲ့ကစားသမားလေးရှိကဒီ Benfica ကဝင်လာတဲ့ပတ်စံရေး Campbell ရှိကဝင်ထားတဲ့ပတ်စံရေးတချို့ကစားသမားရှိရအချိန်မှာ Mason Greenwood ရှိကတန်း30ရတယ်အဲ့တန်း30ကိုဘာဖြစ်လဲဆိုတော့ Greenwood ရဲ့အပြောင်းရှင်းမှာ Getafe ကိုဟိုမှာသွားကစားပြီးတော့မှအခု Marseille ကိုပြောင်းသွားတဲ့ကစားသမားကအခုလောလောဆယ်မှာဟိုရောင်းရငွေရဲ့ Sendon Personic ကိုသဘောတူအောင်မှာ Greenwood ကဒါဘယ်လိုအပြောင်းရွှေ့တိုင်းမှာ Getafe ကို percent 20% ပေးရမယ်ပြောရမယ်ဆိုအဓိကတော့ဘာဖြစ်လို့ Greenwood ဒုက္ခရောက်တဲ့အချိန်မှာဒါအဘယ်သင်းမှခေါ်ယူဖို့လက်ဆောင်ကြတယ်အဲ့အချိန်မှာ Guitar Fee ကရောက်ကိုခေါ်ခဲ့ပြီးတော့ Greenwood ကိုအခွင့်အရေးပြန်ပေးတဲ့အတွက်ကြောင့် Man United က offer ပေးထားတယ် Greenwood ရဲ့ရောင်းရငွေရဲ့ 20% ပေးမယ်လို့ပြောတဲ့အချိန်မှာ Guitar Fee ကအခု Marseille ကိုရောင်းတဲ့တန်း30ကနေသူတို့20ရာခိုင်နှုန်းဆိုတော့50ရမယ်ဆိုအဲ့ပြောင်းရွှေ့ကြောင့် Marseille ကဘာဖြစ်လဲအပြောင်းရွှေ့ရဲ့5တန်းကို Mason Greenwood ရဲ့အသင်းဟောင်းတွားကစားတဲ့ဒါဘယ်လိုပြောမလဲ Getafe ကရမယ်ဒီနေရာမှာ
လူခွေရဲ့အဖွဲ့အစည်းတွေကမလုပ်သေးလဲဆိုတော့ Manchester United အသင်းက Mason Greenwood ဟာအိမ်တွင်းအကြမ်းဖက်ဖြစ်တဲ့အတွက်ကြောင့်ဒီကစားသမားတွေရတဲ့ပတ်စံတွေအားလုံးကိုအမျိုးသမီးရေးရာအဖွဲ့အစည်းပဲဖြစ်ဖြစ် Charity ပဲဖြစ်တခုခုကိုလွှော်ရမယ်ဆိုပြီးတော့ United ကိုတောက်လျှောက် pressure ပေးနေတယ်အမတ်တွေပေါ့ဗျာအဓိကဘာဖြစ်လဲဆိုတော့ Mason Greenwood ကသူ့ချစ်သူနဲ့ဖြစ်ခဲ့တဲ့ကိစ္စမှာတချို့ကအဆမပြေသေးဘူးဆိုတော့ Man United ပြည်သက်အများစုကဟာ Greenwood ကိုထိန်းထားတင်နေဘာဖြစ်တယ်ညာဖြစ်တယ်သမားအခုကျွန်တော်ပြောပြမယ်ရောင်းရတဲ့ငွေတောင်မှ United မရဖို့အတွက်ဖိအားပေးခံနေရတယ်ကစားမကိုဆက်ထားပြီးကစားလို့ကတော့ပြဿနာတွေတောက်လျှောက်တက်ပါဆိုတော့ Greenwood ဘက်ကလည်းစဉ်းစားတယ်အကောင်းဆုံးကိုရွေးချယ်ပြီးတော့သူတင်ပြောင်းသွားတာဆိုတော့ Man United ရဲ့အခုရတဲ့25တန်းကိုလူခွေပြောနေတဲ့လူတွေအမျိုးသမီးကြီးကပြောနေတဲ့အဖွဲ့အစည်းတွေကဘာလုပ်လဲဆိုတော့ Man United အနေနဲ့ဒီပတ်စံကိုမယူသင့်ဘူးဒီပတ်စံကိုတခြားတနေရာကိုလှူလိုက်မယ်လူလူရမယ်ဒါလုံးဝလက်မခံသင့်တဲ့ပတ်စံဆိုပြီး pressure ပေးခံရတယ်ဆိုတော့ခုလောလောဆယ်မှာ Sergeant Crack က Queen Thit ကြီးစောက်ဖို့နောက် Character Legend Gang ကိုအပီးသက်ဒါအသိကြီးစောက်ဖို့နောက်တစ်ဖက်ကပူရှာနေပြီးမလိုအပ်ဘူးလို့ထင်တဲ့ဝန်ထမ်းရေးတွက်ကိုရှော့ချဖို့မှာ250လောက်ရှော့ချဖို့လုပ်ပြီးတော့အသင်းရဲ့ project ကိုတောက်လျှောက်သွားနေတယ် Manchester United မှာတချို့ပြည်သက်တွေဒါအသင်းကထွက်သွားရနိုင်တယ်တချို့ဝန်ထမ်းတွေထွက်သွားနိုင်လို့အခုကစားမတွေလည်းထွက်သွားတဲ့အချိန်မှာတော့ဒီကတော့အပြောင်းလဲပေါ့လေအပြောင်းလဲတွေများစွာနဲ့ Manchester United ရဲ့လက်ရှိအနေအထားဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်